ဝေကောက်ခံပြည်သူလွတ်တော်ကိုယ်စားလှယ်များအစုဖွဲ့မှာနိုင်ငံတော်သမ္မတလောင်ဦးထင်ကျော်ကထောက်ခံမဲ၃၆၀မြေပြင်အများဆုံးဝေကောက်ခံဒါကြောင့်ထောက်ခံစန္ဒမဲအများဆုံးရရှိတဲ့ဦးထင်ကျော်ကိုနိုင်ငံတော်သမ္မတဖြစ်ရွေးချယ်တင်မြှောက်ကြောင်းကြေညာပါတယ်